Okay, as we know, general shape video ma general body chigai le so parent selector တွေအကြောင်းကျွန်တော်ကြည့်ခဲ့ပြီး as ဒီမှာ SAS မှာ extend လုပ်လို့ရတဲ့ extend ဆိုတဲ့ add rules လေးကိုကျွန်တော်တစ်ချက်ကြည့်ကြည့်အောင်အဲ့ဆိုတော့ကျွန်တော်ဒီကောင်းကို demonstrate ပြဖို့အတွက်ဆိုရင်ကျွန်တော် div ထဲမှာ div လေးနှစ်ခုလုပ်လိုက်မယ်ဥပမာဆိုတော့ကျွန်တော်တို့ဒီကောင်းကိုဆိုတော့ alert box လေးနှစ်ခုလို့မြင်ကြည့်လိုက်ဥပမာကိုကUI library တွေကိုသုံးဖို့မယ်ဆိုရင်ဥပမာ bootstrap ပဲဖြစ်ဖြစ်တခြားတော့ဟာတွေမှာဆိုရင်ဥပမာဆိုတော့ alert box တွေမှာဆိုရင် info တို့ success တို့ primary တို့အဲ့လိုမျိုးတွေရှိတယ်ပြောမယ်ဆိုရင် info ဆိုရင်သူတွေအရောင်လေးကအစိမ်းအောင်ဖြစ်ရင်ဖြစ်လိုက်မယ်သူတို့မှာဆိုရင် general style လေးရတူပြီးတော့မှ background colors တချို့တော့ properties တွေအရောင်လိုမျိုးတွေအဲ့လိုမျိုးတွေမတူပါဘူးအဲ့လိုအတွက်ကိုပြောမယ်ဆိုရင်ဒီမှာ SAS ရဲ့ extend rule ကိုသုံးပြီးတတ်နိုင်တယ်များ duplicate ဖြစ်တာတွေကို short ချလို့ရတယ်အဲ့ဆိုတော့ကျွန်တော်ဒီကောင်လေးကိုဒီမှာရေးကြည့်လိုက်ရင်ပို့ပြီးမြင်ထားတယ်ဆိုတော့ကျွန်တော်ဒီမှာ div ထဲမှာ lorem လေးထားလိုက်မယ်ဥပမာဒီ div ထဲမှာ lorem လေးနှစ်ခုလုံးထည့်လိုက်မယ် okay အဲ့ဆိုတော့ဒီကောင်လေးကျွန်တော် class တွေလိုက်ပေးလိုက်မယ်ဥပမာဆိုတော့ info ကျွန်တော်ရဲ့ဒီကောင်လေးဒီကျွန်တော်ရဲ့ primary ပေါ့ info primary ပြီးနောက်ထပ်ပါရှိမလဲဆိုရင်ကျွန်တော်ရဲ့ဒီမှာ class of info ဆိုတော့ warning okay w a r n i n g warning အမျိုးလေးရှိလိုက်မယ် okay အဲ့ဆိုဒီမှာဒီနှစ်ခုကြီးပြောမယ်ဆို general style လေးရတော့တူရင်တူလိုက်မယ်သူတို့မှမတူပါဆိုလို့ပါရှိမလဲဆိုဥပမာဆိုတော့ background color လိုမျိုးပြီးရင် text color လိုမျိုးအဲ့လိုမျိုးတွေပဲမတူမှာအဲ့ဒါဒီကောင်အတွက်ကိုကျွန်တော်ဥပမာဆိုတော့ကျွန်တော်ဒီမှာ info ဆိုတဲ့ကောင်လေးကိုကျွန်တော်ဒီမှာတွားလိုက်မယ်ကျွန်တော်ရဲ့ CSS မှာကျွန်တော် normally ရေးပုံရဆိုတော့ padding of 1m ပြီးရင်ကျွန်တော်တို့ margin of 1m okay ပြီးရင်ကျွန်တော်ဒီကောင်မှာဆိုတော့ border ကျွန်တော် border လေးထည့်လိုက်မယ် okay border solid 1 pixel ကျွန်တော်ဒီကောင်นี้ primary ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့primary အရောင်လေးဥပမာဆိုတော့ blue okay အဲ့ဒါမှကျွန်တော်တို့ဒါမျိုးလေးရှင်းလိုက်မယ်ကျွန်တော်ဒီမှာအရောင်လေးကိုနည်းနည်းလေး short ချလိုက်မယ် cool အဲ့ဒါမှကျွန်တော်တို့ဒါဒီကျွန်တော်တို့ရဲ့ info ပဲဆိုတော့2 pixel ညင်တာသွားအောင် okay အဲ့ဒါမှနောက်ထပ်တစ်ခုဒါဒီ primary ပြောမယ်ဆိုအောက်က warning ကြရင်ကျွန်တော်တို့ကဘယ်လိုလာမလဲဆိုကြည့်လိုက် .info warning okay အဲ့ဒါကြည့်လိုက်ဒီနှစ်ခုမှဆို design တွေအတူတူပဲသူတို့မှမတူပါဆိုလို့ပါလဲဆိုတော့ဒီမှာအရောင်လေးပဲဟုတ်တယ်နော်အဲ့ဒါမှကျွန်တော်တို့ဒါမျိုးလေးဖြစ်လိုက်မယ်နည်းနည်းအနီးဘက်တန်းတဲ့ကောင်လေး okay ဒီနှစ်ခုမှဆိုရင်ကြည့်ကြည့်လိုက်ကျွန်တော်တို့ဘာတွေတူလဲဆိုရင် pattern margin ဒါတွေကျွန်တော်တို့ simple alert box လေးရှိနေရဥပမာတချို့တော့ UI component တွေမှာဆိုရင်မတူတဲ့ဥပမာဆိုတော့ pattern margin တွေအပြင် background color အဲ့လိုမျိုးတူတာမတူတာတွေအများကြီးရှိလာတဲ့ခါမှာကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုမှာ SAS ရဲ့ extend rule လေးကိုသုံးလို့ရတယ်ဥပမာဆိုတော့ကျွန်တော်ကဒီမှာ .cat.info okay .info ကျွန်တော်တို့ကဒီမှာကြည့်လိုက်တို့နှစ်ခုလုံးนี้ဒီမှာ padding margin ကျွန်တော်တို့အတူတူရှိလိုက်မယ်ကျွန်တော်ဒီကိုဖြတ်လိုက်အော်ဒီကောင်ကိုဘယ်လိုလုပ်လို့ရလဲဆိုရင်ဒီမှာကြည့်တာ add extend ဆိုတဲ့ property လေးဒီမှာ add sign လေးနဲ့ .info ဆိုပြီးကျွန်တော်ဒီတိုင်းလေးသုံးပေးလိုက်အောင်မယ်အဲ့ဒါမှကြည့်လိုက်တို့ဒီကျွန်တော်တို့ဒီ CSS rule ကို duplicate မဖြစ်ဘဲနဲ့သုံးလို့ရတယ်ပေါ့အဲ့ဒါမှကျွန်တော်တို့ရဲ့ generated CSS မှာပြန်သွားကြည့်လိုက်ကြည့်လိုက်နောက်ဆုံးကျွန်တော်တို့ဘယ်လိုရလာလဲဆိုကြည့်လိုက် info ရော info warning ရော info primary ရောဒါမျိုး pattern margin ရှိနေလိမ့်မယ်ကြည့်လိုက်မတူတဲ့ကောင်ကိုကျွန်တော်တို့ကဒီအောက်မှာထည့်ပေးလိုက်တယ်ပေါ့အဲ့ဒါဒီမှာ SAS ရဲ့ extend ဆိုတဲ့ property လေးဥပမာဒီမှာတစ်ခုပြဿနာရှိကောင်းရှိလိုက်မယ်အဲ့ဒါဘာလဲဆိုဥပမာထူးတစ်ပြင်းကျွန်တော်တို့ကြည့်လိုက်ဒီမှာဆိုရင်တူဒီ warning မှာရော primary တွေရောနောက်ထပ်ဒီ info ဆိုတဲ့ကောင်ကြီးဒီကောင်ကြီးကိုပါသူကပြောမယ်ဆို SAS က combine လုပ်ပြီးတော့မှထုတ်လိုက်တာအဲ့ဆိုကျွန်တော်ကဆိုတော့အကြောင်းတစ်မျိုးပြကျွန်တော်ကဒီကောင်လေးကိုမလိုချင်တဲ့အခါတွေရှိလာနိုင်တယ်ဒီကောင်လေးကိုဥပမာဆိုတော့ကျွန်တော်ဒီ primary warning ကိုပဲဒီရဲ့ pattern margin တွေနဲ့လိုချင်မယ်ဒီ info ကြီးကိုတီးတက်ခုလိုမျိုး combine လုပ်လိုက်တာမျိုးမလိုချင်ဘူးအဲ့တက်ကိုကျွန်တော်တို့ဘယ်လိုသုံးလို့ရလဲဆိုရင် SAS ရဲ့ placeholders တွေကိုသုံးလို့ရတယ်အဲ့ဒါဒီမှာတစ်ချက်ကြည့်ကျွန်တော်တို့ဒီမှာ dot sign ရေးမယ်အစားဘယ်လိုရေးလိုက်လို့ရလဲဆိုခုလိုမျိုး placeholder ချန်မဲ့ကောင်လေးအဲ့လိုမျိုးကျွန်တော်တို့ combine မလုပ်ချင်တဲ့ကောင်လေးကိုဒီရဲ့ percent value လေးနဲ့ကျွန်တော်တို့ထည့်ပေးလိုက်အောင်မယ်အဲ့ဆိုဒီမှာ control s ဆိုတာနှိပ်ကြည့်လိုက်ကျွန်တော်တို့ property တွေအတူတူပဲကြံခဲ့တယ်ဒါပေမဲ့ကျွန်တော်တို့ generated မှာဆိုပြန်သွားကြည့်လိုက်ကျွန်တော်တို့ခုနလိုမျိုး info ဆိုတဲ့ကောင်ကိုထုတ်တာမျိုးမရှိတော့ဘူးပေါ့အဲ့ဒါဒီမှာကျွန်တော်တို့ extend ဟိုမှာတူနေတဲ့ကောင်မှဟိုမှာကိုပါဆိုတော့ကျွန်တော်တို့နောက်ပိုင်းကျရင်ဒီကောင်လေးဒီအထူးသုံးသွားမယ်ဘာလို့ဆိုကျွန်တော်တို့ button တွေပဲဖြစ်ဖြစ် button တွေမှာဆိုရင်ကျွန်တော်တို့ UI library အများဆုံးမှာဆိုရှိရဲ primary success ပြီး info warning အဲ့လိုမျိုး button တွေသူတို့ရဲ့ variant တွေအမျိုးရှိရဲပေါ့အဲ့လိုမျိုးဆိုရင်ကျွန်တော်တို့အခုလိုမျိုးတူနေတဲ့ property တွေဆိုရင်ဒီလိုမျိုး placeholder လေးနဲ့တုံးပြီးတော့မှကျွန်တော်ဒီလို extend လုပ်လိုက်တာမျိုးသုံးလိုက်မယ်ပေါ့ cool ဒါဆိုရင် SAS ရဲ့ extend ဆိုတဲ့ property လေးပဲ